အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာကျွန်တော်တို့ဒီဘောနော်wedding intro text လေးတွေကိုကျွန်တော်တို့ဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာလေးကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကြည့်တာဆိုရင်တော့ Adobe After Effects ကိုကျွန်တော်တို့ဝင်လိုက်ပေါ့နော်ဒီနေရာမှာကျွန်တော်နမူနာလေးလုပ်ထားတဲ့ဗီဒီယိုကိုအရင်ဆုံးကြည့်ပါမယ်ဒီလိုမျိုးပေါ့နော်မင်္ဂလာအခမ်းပွဲတွေကိုကျွန်တော်တို့တွေintro text ပေါ့နော်မင်္ဂလာအခမ်းပွဲဆိုတဲ့ intro text ကိုဒီဗီဒီယိုediting software မှာပေါ့နော်intro text လေးကိုဖန်တီးချင်တယ်ဆိုရင်ကျွန်တော်ကနေပြီးတော့ဒီအခုနမူနာဖန်တီးထားတဲ့အတိုင်းကိုကျွန်တော်ကဒီသင်ခန်းစာလေးထဲမှာအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်မင်္ဂလာအခမ်းပွဲဆိုတဲ့ပေါ့နော်ဒီစာသားလေးပေါ့နော်ဒီလိုပုံစံမျိုးကိုထပ်တူလုပ်ပြပေးမှာဖြစ်ပါတယ်ကြည့်တာဆိုရင်တော့အရင်ဆုံးကျွန်တော်တို့ကနေပြီးတော့control n ကိုနှိပ်လို့ရပါတယ် control n ကိုနှိပ်လို့ရသလို new composition ယူလို့ရပါတယ်new composition ဒီနေရာလေးမှာပေါ့နော်ဒီ wedding လို့ပဲနာမည်ပေးပါမယ် wedding intro ပေါ့နော် wedding intro ပြီးရင်ဒီကျန်တဲ့ setting လေးတွေအားကြတော့ဒီ setting အတိုင်းကိုယူလိုက်ပေါ့နော်ဒီ setting အတိုင်းကျွန်တော်ကတော့10 second ပဲ setting မှာ10 second စာဗီဒီယိုကလေးလေးတစ်ခုလုံးမှာဖြစ်တဲ့အတွက်ပေါ့နော်10 second လို့ပဲယူထားတယ်ပြီးရင်ဒီ resolution ကိုfull ထားလို့ရတာပေါ့နော်ဒါကြတော့ပြဿနာမရှိဘူး full ပဲထားထား half ပဲထားထား third ပဲထားထား quarter ပဲထားထားပေါ့နော်ပြဿနာမရှိဘူးပေါ့နော်ကျွန်တော်အားလို့ဆိုရင် full ထားမယ်ပြီးရင် okay ပေါ့နော်နှိပ်ပြလိုက်မှာပေါ့နော်ကဲဒါဆိုရင်တော့အခုဒီ composition တစ်ခုရတော့ဖြစ်ပါတယ်ဒီ composition ထဲမှာကျွန်တော်တို့ဒီ BG light streaks ပေါ့နော် background တစ်ခုထည့်မယ်ပေါ့နော် background အဲ့ဒီ background ကဖြင့်ပေါ့နော်သူကဘယ်လိုဖြစ်နေလဲဆိုရင်ဒီ site ကတိတိလေးဖြစ်နေတာပေါ့နော် site သူ့ကိုအကြီးသေးလုံးမယ်ဆိုရင်လုံးပုံလုံးနည်းလေးတွေကကြတော့2မျိုး3မျိုးရှိပါတယ်ဒီကနေပြီးတော့ကျွန်တော်ဒီ down လေးတစ်ခုကနေပြီးတော့ဆွဲလို့ရတယ်ဆွဲတဲ့အခါမှာကြတော့ keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့ဆွဲလို့လေးရပါတယ်ဒါဆိုရင်တော့သူကဒီနေ့အတိုင်းလုံးမယ်ဆိုရင်တော့နည်းနည်းသူကကြာတတ်တာပေါ့နော်ကဲဒါဆိုရင်အဲ့လိုမျိုးလည်းမဟုတ်ဘူးကျွန်တော်တို့ကနေပြီးတော့ control ရယ် order ရယ် F ရယ်နှိပ်လိုက်တယ်အဲ့လိုဆိုရင် automatic ကို face site ဖြစ်တော့တာပေါ့နော်ကဲဒါဆိုရင်ဒီနေ့အတိုင်းနဲ့လည်းကျွန်တော်တို့ကအကြီးအသေးလုပ်လို့ရတယ် keyboard ပေါ် S ကိုနှိပ်ပြီးတော့လည်းဒီအကြီးအသေးလုပ်လို့ရပါတယ်ကဲဒီဒါအမြန်ဆုံးလုံးမယ်ဆိုရင်သူက control ရယ် order ရယ် F ရယ်ပေါ့နော် control ရယ် order ရယ် F ရယ်ကိုနှိပ်လိုက်လို့ရှိရင်သူက automatic ကို face site ဖြစ်တော့မှာဖြစ်ပါတယ်ဒီ composition နဲ့ဒီ video ကလေးလေးနဲ့ဟာ face site ဖြစ်တော့မှာပေါ့နော်ကဲဒီအခုအချိန်မှာကြတော့ကျွန်တော်တို့အလုပ်တကယ်လုပ်တော့မယ်ဆိုရင်သူ့ကို full as half ကိုရွေးထားပေးရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ render ချတဲ့အခါမှာset up မနိုင်ပါဆိုလို့ပေါ့နော် set up မနိုင်လို့ရှိရင် computer jam တာတို့ပေါ့နော် computer hang တော့တာတို့ဘာလို့ဖြစ်တတ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်စာရေးမှာပေါ့နော်ဒီဘက်ကပုံစံမျိုးမင်္ဂလာအခမ်းပွဲဆိုပြီးတော့စာသားလေးတစ်ခုကိုရေးမှာဖြစ်တဲ့အတွက် keyboard ပေါ်က control ရယ် T ရယ်ကိုနှိပ်ပေးရမှာဖြစ်ပါတယ် control ရယ် T ရယ်ကိုနှိပ်ပြီးတော့ဒီနေရာလေးမှာရှာလိုက်ရင်ပြီးရင်ဒီ font size ကိုကြတော့150လောက်ထားမယ်ပေါ့နော်ပြီးတော့ဒီfont ကိုလည်းကျွန်တော်ကရမင်း font ပေါ့နော် sorry ရန်001ကိုရွေးထားပါမယ်ရွေးထားပြီးတော့စာရိုက်မယ်ပေါ့နော်မင်္ဂလာအခမ်းပွဲဆိုပြီးတော့စာရိုက်လိုက်မယ်ပြီးရင်တော့သူ့ကို control A နဲ့နေပြီးတော့ select မှတ်မယ် control A နဲ့ select မှတ်ပြီးတော့ဒီ font size ကိုကြတော့200လောက်ထားမယ်ပေါ့နော် font size ကို200ထားမယ်ပြီးတော့သူဒီစာသားလေးဟာကျွန်တော်တို့ဒီဗီဒီယိုရဲ့အလယ်စင်တာမှာရောက်စေရှင်တယ်ဆိုရင်တော့ရောက်စေရှင်တယ်ဆိုတော့ window ကနေပြီးတော့ align ကိုတော့ပေးရမှာဖြစ်ပါတယ် align horizontally align vertically ဆိုပြီးတော့ကျွန်တော်တို့ကအလယ်တေးမှာရှာပေးမယ်ဆိုရင်အဲ့တိုင်းလုပ်လို့ရတာပေါ့နော်အကေပဲကိုကအပေါ်မှာနည်းနည်းထားရှင်တယ်ဆိုရင်တော့ဒီ
အပေါ်မှာရွှေ့လိုက်ပေါ့နော်ကင်ပြီးတော့ရွှေ့လိုက်လို့ရပါတယ်ဒီselection 2နဲ့ကင်ပြီးတော့ရွှေ့လိုက်ပေါ့နော်ကဲ Ctrl S နဲ့နေပြီးတော့ save လုပ်ထားပေးရမှာဖြစ်ပါတယ်တခါတလေကြတော့ဒီ Adobe After Effects ကိုသုံးနေရင် set တွေပါတယ်ပြုတ်ကျတော့လို့ရှိရင်ကျွန်တော်တို့ save သိမ်းထားတဲ့အတိုင်းကိုသူကရရှိလာမှာပေါ့နော်အဲ့ဒါကြောင့်မလို့ save လုပ်ထားဖို့လိုပါတယ်ကဲသူ့ကို color လေးတွေကျွန်တော်တို့က change ချင်တယ်ဆိုရင်လည်း change လို့ရပါတယ်ဒီဘက်မှာဆိုရင်တော့ကျွန်တော် color လေး change ထားတယ်ပေါ့နော်အဲ့လိုမျိုး color လေးကိုဘယ်လို change လို့ရလဲဆိုတော့ဒီ window မှာ character ဆိုတာရှိပါတယ် window character ကနေပြီးတော့ကျွန်တော်ဒီ color လေးကိုယူလိုက်တာပေါ့နော်ဒါဒီဘက်မှာကျွန်တော်အသုံးပြုထားတဲ့ color ပဲဖြစ်ပါတယ်ပြီးတော့ဒီအဖက်မှာလည်းကျွန်တော်ဒီ color လေးနဲ့ပဲကျွန်တော်အဲ့ဒီစာလုံး color လေးကိုပဲကျွန်တော်ယူထားတာဖြစ်ပါတယ်เนาะဒီ effect ကိုလေနော်တဲ့တာဆိုရင်တော့ wedding intro stage ကိုဝင်လိုက်တဲ့အခါမှာကျတော့text color ကတော့ရတော့ပြီပေါ့နော်ရတော့ဆိုရင် effect လေးတစ်ခုထည့်ပါမယ် effect ထည့်မှာဖြစ်တဲ့အတွက် effect and preset ဒီနေရာမှာရိုက်ထည့်ရန်လေးရပါတယ်ဒီနေထားလေးရတော့ပြီပေါ့နော်ဒီနေရာမှာကျွန်တော်တို့က effect and preset အကယ်၍ဒီ effect and preset မရှိဘူးပေါ့နော် effect and preset မရှိလို့ရှိရင် window ထဲကနေပြီးတော့ effect and preset မှာနေပြီးတော့တွားပြီးတော့ကျွန်တော်တို့ကယူလို့ရပါတယ်ဒီမှာနော် control ရဲ့ file ရဲ့ကိုနှိပ်ပေးလိုက်လို့ရှိရင်ဒီနေရာလေးကိုရောက်ရှိလာမှာဖြစ်ပါတယ် control S နဲ့ save လုပ်ထားပေးရမှာဖြစ်ပါတယ်ဒီနေရာလေးမှာ search box ဆိုတဲ့နေရာမှာ cc light white ပေါ့နော် cc light white ဆိုတာဒါလေးပေါ့နော် transition တွေက cc light white ကို double click နှိပ်ပါမယ် double click နှိပ်လိုက်လို့ရှိရင်ဒီဒီနေရာကိုရောက်ရှိလာပြီဖြစ်ပါတယ်နော်ကဲအဲ့နေရာမှာကြတော့ကျွန်တော်တို့ play ကြည့်မယ်ပေါ့နော် play ကြည့်တဲ့အခါကျတော့အဲ့ဒီ effect ဟာအလုံးမလုံးသေးဘူးပေါ့နော်အလုံးမလုံးသေးဘူးဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီအခုကျွန်တော်ယူထားတာ11 second ပေါ့နော်11 second မှာ0500 second မှာကျွန်တော်ကနေပြီးတော့ဒီ completion မှာ0ထားမယ်ပေါ့နော်0ထားပြီးတော့အစားပြန်လာမယ်ဆိုတော့ keyboard ပေါ် home key ကိုနှိပ်လိုက်ပေါ့နော် home key ကိုနှိပ်ပြီးတော့ဒီနေရာလေးမှာ100% ထားပေးလိုက်ပေါ့နော် play ကြည့်ပါမယ် play လိုက်လို့ရှိရင်ကျွန်တော်တို့လုပ်ထားတဲ့အတိုင်းကိုသူကရရှိလာမှာဖြစ်ပါတယ်เนาะဒီလိုမျိုးအနေထားလေးရရှိလာတာပေါ့နော်ဒါပေမဲ့သူ့မှာ default ပါလာတာကြတော့ဒီအဝိုင်းလေးပေါ့နော်အဲ့ဒီအဝိုင်းလေးကိုကျွန်တော်တို့ကနေပြီးတော့မလုပ်မလဲဆိုတော့ပုံစံလေးပြောင်းမယ်ပုံစံလေးကတော့ကျွန်တော် doors ကိုယူထားမယ်ပေါ့နော်ဒါ doors ပုံစံမျိုးကျွန်တော်ဒီဘက်မှာနမူနာယူထားတဲ့ပုံစံမျိုးဒါ doors လို့ခေါ်တာပေါ့နော်doors ကိုရွေးမယ်ရွေးပြီးတော့ဒီ color ကိုလည်းကျွန်တော်ဒီအဖြူရောင် color စဒီ text color ကိုယူမှာပေါ့နော် text color ကိုယူမယ်ဆိုတော့ဒီ color လေးဖြစ်ပါတယ်ကျွန်တော်ယူထားတဲ့ color လေးပေါ့နော်ဒီလိုပုံစံမျိုးပေါ့နော်ပြီးရင်နောက်ဒီဘက်မှာကျွန်တော်မလုပ်ထားလဲဆိုတော့setting လေးတွေကိုနည်းနည်းချိန်ထားတာရှိတယ်ပေါ့နော်setting လေးတွေကိုချိန်ထားတာရှိတယ်ဒီဘက်မှာကြည့်ပါမယ်အပေါ်ကနေပြီးတော့အောက်ကိုဆင်းတော့တယ်ဒီကောင်လေးကကြာတော့တယ်အပေါ်ကနေပြီးတော့အောက်ကိုဆင်းတော့တာပေါ့နော်အဲ့လိုမျိုးလုပ်ရှင်နေဆိုရင်လည်းရတယ်သို့မဟုတ်အောက်ကနေပြီးတော့အပေါ်ကိုဆင်းမယ်တက်မယ်ဆိုရင်လည်းရတယ်ဒီပုံစံမျိုးကြတော့ဒါကြတော့အောက်ကနေပြီးတော့အပေါ်ကိုတက်တော့တာပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာပေါ့နော် reverse ဆိုတာကြတော့ပြောင်းပြန်ပုံစံမျိုးကိုပြောတာဖြစ်ပါတယ် reverse ကျွန်တော်တို့ကနေပြီးတော့ဒါအောက်ကနေပြီးတော့အပေါ်ကိုတက်သွားတယ်ပေါ့နော်ဒါ design လေးတစ်မျိုးပေါ့နော်ဒီဘက်မှာကြတော့ဒီအပေါ်ကနေပြီးတော့အောက်ကိုဆင်းသွားတဲ့ design လေးတစ်မျိုးဖြစ်ပါတယ်နော်အပေါ်ကနေပြီးတော့အောက်ကိုဆင်းသွားတယ်ဒါ design တစ်မျိုးနော်အပေါ်ကနေပြီးတော့ဒီ design လေးကအဲ့ဒီ light ပေါ့နော်အလင်းရောင်ကအပေါ်ကနေပြီးတော့အောက်ကိုဆင်းလာတယ်ဒီဘက်မှာကြတော့အောက်ကနေပြီးတော့အပေါ်ကိုတက်သွားတယ်အဲ့ဒါကြတော့ဗာနဲ့လှုပ်ထားလဲဆိုတော့ဒီ reverse transition နဲ့နေပြီးတော့လှုပ်ထားတာဖြစ်ပါတယ်ဒီဘက်မှာကြတော့ကျွန်တော်က reverse transition မသုံးထားဘူးပေါ့နော်ဒါမှဒီအကောင်လေးကြတော့ doors ကတော့အသုံးပြုထားတယ်နောက်ဒီမှာကြတော့လေဒါပုံစံ setting ပုံစံမျိုးကတော့အတူတူပဲဖြစ်ပါတယ်ကဲဒီဘက်မှာလည်းဒီပုံစံအတိုင်းပေါ့နော်ကဲဒါဆိုရင်တော့အခုဒီမင်္ဂလာဆောင်ပွဲပဲဖြစ်ဖြစ်တရားပွဲတွေပဲဖြစ်ဖြစ်ပေါ့နော်နောက်ပြီးတော့ဒီကိုရဲ့video intro လှလေးတွေပဲဖြစ်ဖြစ်ဒီ Adobe After Effects ကိုအသုံးပြုပြီးတော့ design လေးတွေရေးဆွဲလို့ရပါတယ်ကဲဒါဆိုရင်တော့ဒီ CC Light White Effect ကိုသုံးပြီးတော့ဒီနေရာမှာ wedding ပေါ့နော်မင်္ဂလာအခမ်းပွဲtext intro လေးကို
ပြုလုပ်တတ်မယ်လို့ယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို like and share လေးလုပ်ပေးပြီးတော့အားပေးစေလိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်